ချမ်းပြည်မြောက်ပိုင်းမူဆယ်မြို့တန်းတရင်ကာရာအိုကေဆိုင်မှာလှုပ်လှုပ်နေတဲ့မော်ဖူပြည်စုံဓာတ်ထုတ်ခံတည်ဆုံခဲ့ရတဲ့အမှုနဲ့ပတ်သက်လို့တရားခံတွေကြံရှိနေသေးတယ်လို့တည်ဆုံသူရဲ့မိခင်ကပြောဆိုလိုက်ပါတယ်လဲဆိုတော့ဒီလိုမျိုးလူငယ်တွေကိုဒီလိုမျိုးရန်ကားပြီးတော့တရင်ကံဖြစ်သူကိုတန်ကော်မျိုးမင်းတိုင်းဟာလူသားမှုကိုကျူးလွန်ပြီးတော့ကျမသားကိုတတ်ပြတ်တဲ့အထဲမှာပထမဦးဆုံးတရားခံဖြစ်ပြီးတော့နောက်ဆက်တဲ့တရားခံတွေရှိသေးတယ်လို့လဲကျမရက်ကွက်ကပြောပြချက်အရသိရှိရတယ်။ဆက်ကြောင်းရနေ့ည9:45မိနစ်50ခန့်မှာကျွန်တော်ဝိုင်းဝန်းရိုက်တက်နေပါတယ်ခဲချပါအောင်ခဲချပါအောင်လို့អော်တာကိုကြားခဲ့ရတဲ့ကျူရှင်ပြန်တဲ့ចောင်းသားလေးတယောက်ချီအားစကားကိုလဲကျမကြားသိခဲ့ရပါတယ်။ဒီမှုမှာလောလောဆယ်ဖမ်းမိထားတဲ့တရားခံကိုတန်ခေါ်ကိုမျိုးမင်းထိုက်ဟာပဒနေကာရိုကေဆိုင်ကစိုင်တာဝန်ကတူလည်းဖြစ်ပါတယ်။မဖြိုးပြေဆောင်ရဲ့တည်ဆုံမှုနဲ့ပတ်သက်လို့တည်ဆင်းရေးစာရွက်မှာမူဆယ်မြို့ရဲစခန်းနဲ့ဆေးရုံကြားလွဲမှားမှုတွေရှိနေတယ်လို့လည်းဆိုပါရယ်မူဆယ်မြို့မှာရှိတဲ့ဆေးရုံကြီးမှာလည်းတည်ဆင်း death certificate ကိုတောင်းတဲ့အခါမှာစာရွက်အတုတစ်စောင်ကိုကျွန်မကိုပေးခဲ့ပြီးတော့အပေါင်းတော်ဥက္ကမောင်အေးကလှုပ်ကြံပြီးတော့ရဲကိုပေးခိုင်းတယ်ရဲကလာပေးတဲ့စာရွက်ကိုယူပြီးတော့ကျွန်မကိုပြန်ခိုင်းခဲ့တယ်ကျွန်မပြန်မယ်လို့လှုပ်တဲ့အချိန်မှာကျွန်မရဲ့အတီတရားကဒီကိစ္စကိုဆေးရုံအုပ်ကြီးကိုငါဝင်ရောက်မေးမယ်စုံစမ်းမယ်ဆိုတဲ့အခါမှာဆေးရုံအုပ်ကြီးကလုံးဝသိရှိခဲ့ခြင်းမရှိပါဘူးဆရာမကြီးအစည်းအဝေးသွားနေတဲ့အတွက်ရင်ခွဲတာလည်းသူမသိခဲ့ပါဘူးဆေးရုံတက်တာလည်းသူမသိပါဘူးဆေးရုံကိုအသေးရောက်ရှိတာလည်းသူမသိခဲ့ပါဘူးလို့ဒီကိစ္စနဲ့ပတ်သက်လို့အမှုမှန်ပေါ်ပေါက်စေဖို့နိုင်ငံတော်သမ္မတအပါအဝင်နိုင်ငံတော်အကြီးအကဲတွေစီကိုစတင်ခဲ့ပြီမဲ့လေအစုံတရာအကြောင်းပြန်ခြင်းမရှိသေးဘူးလို့လည်းသိရပါဗျ။ကျမသားအတွက်ပတ်သက်ပြီးတော့သက်ဆိုင်ရာဌာနအသီးသီးနိုင်ငံတော်သမ္မတကြီးဦးသိန်းဆိုင်နဲ့တကွာပြည်ထောင်ဝင်ကြီးဒုတိယဝင်ကြီးဘိုးချုပ်ကိုကိုပြည်ထောင်သူဝင်ကြီးကိုလည်းကျမစတင်ခဲ့ပါဗျ။ချန်ပြည်နယ်ဝင်ကြီးဦးဆိုင်ဆက်အောင်မြတ်ကိုလည်းကျမစတင်ခဲ့ပါဗျ။ရဲချုပ်ရှိကိုလည်းကျမမိတ်တူမှန်ပေးပို့ခဲ့ပါဗျ။ဌာနဆိုင်ရာအသီးသီးကလည်းယနေ့ကျမကိုလာရောက်မေးမြန်းသည့်နေ့အထိလုံးဝပြန်စာရရှိခြင်းမရှိခဲ့သည့်အတွက်ကျမအားငယ်ပြီးတော့စိတ်ညောင်းကြဆင်းနေရပါတယ်ကျမသားကြီးအတွက်လည်းကျမဖြစ်မစီနိုင်အောင်ကဲသားပါတယ်ပြီးခဲ့တဲ့စက်တင်ဘာလ16ရက်နေ့ကတည်ဆုံသွားတဲ့အသက်18နှစ်အရွယ်မောင်ဖြိုးပြည့်စုံဟာဆယ်ရက်ကြောင်းကိုပြန်လည်တက်နိုင်မှုအတွက်မူဆယ်မြို့မှာတွားရောက်လှုပ်လှုပ်ရင်းအခုလိုတက်ခံခဲ့ရတာလည်းဖြစ်ပါတယ်ခင်ဗျာနောက်ထပ်ကြံရှိနေတဲ့တရားခံတို့တရားခံတွေကြံရှိနေအောင်လည်းဘယ်လို